လောက်ရှိတယ်ဒေါ်လာကိုဝယ်လို့မရတဲ့အတွက်ကြောင့်အပြင်မှာပေါင်းမယ်ဆိုရင်အပြင်ပေါင်စည်းတိုင်းဝယ်ရတော့မှာကွာအပြင်ပေါင်စည်းတိုင်းဝယ်စီစည်းကတက်မှတ်ရတယ်ဒါပေမဲ့စီစည်းတက်ဖို့ကြောင့်လည်းအဲ့ကောင်ကစီစည်းကတက်မှတ်တာလူရက်မြင်နဲ့လူရက်ဆက်မင်းနဲ့လူမင်းရင်အားစုရဲ့ထိစပ်ထားတဲ့နေပြည်တော်ပြည်သူ့ဝန်ဆောင်မှုလုပ်ငန်းပဲဘုံမှုနဲ့ပြောလို့သစ္စာတရားနဲ့ဆက်ကျင်ပါလို့ရမယ်တော်လာတယ်ဆက်မပြေပါဘူးပြောပြပါမယ်တော့2021ကာလမှာတော့လူတို့ဟာလုံးတက်တဲ့လူတွေကျဲတွေစစ်သားတွေတွေ့စိတ်မာတွေတကယ်တွေ့ကြတယ်အဲဒီမှာတော့ခြားတပြီကို2,000-3,000ပဲစားရလိမ့်မယ်အများကြီးဆိုမင်းတို့အလောင်းကြီးကွာမင်းတို့အလောင်းတွေကိုမင်းတို့လက်မကောက်လို့အဲ့ဒီကောင်တွေကမီးသူပြုတ်ပေးနေတာဒီကောင်ကိုဖမ်းမှာပြည်သူလူထုစီအပ်ပါတက်တွင်ပုံကံမှုမှန်ကန်တဲ့တက်တွင်ပုံကံမှုလုံးကြပါလို့ပြောရင်းနဲ့ပဲဟုတ်ကဲ့ကျွန်တော်ကတော့တက်တွင်ပုံကံမှုတော့ထပ်ဖြစ်လာမယ်လို့ကျွန်တော်ယုံကြည်ပါတယ် Hi BB Family အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 18ရက်နေ့မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့စကားစကားနောင်ချုံနဲ့ပြည်ဦးလင်ကြားမှာရှိတဲ့ဘန်ပေးအင်ဝိုင်းသွားလန်းအားတဲ့ဘတ်ဖိုးနဲ့မြောင်းတူပြီးတော့ဖျက်တောက်ထားလိုက်ကြောင်းသိရှိရပါတယ်ပေါ့နော်အဲ့တော့သူတို့သွားလို့မရအောင်ပေါ့နော်ပိတ်ဆို့ထားလိုက်တဲ့အနေအထားဖြစ်ပါတယ်နော်ကဲဒီမှာဆိုတွေ့ရတိုင်းပဲလမ်းကြီးကိုဘတ်ဖိုးနဲ့ဖျက်တောက်ထားတယ်ပေါ့နော်လမ်းကိုဖျက်ချလိုက်ပြီအဲ့တော့ပြည်ဦးလင်မှာလည်းသူတို့ကဒီခံစစ်အနေအထားတွေပြင်နေတယ်ဆိုတော့ကျွန်တော်တို့သတင်းတွေကြားနေရပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကအဒီပြည်တွင်းမှာဘာကြောင့်73စီတွေပြက်လက်နေတာလဲဆိုတော့ကိုရှင်းပြထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါရဲ့နော်အဲ့တော့73စီကတချို့တွေကပြောတယ်တီလဝါစိတ်ကမ်းမှာရောက်နေပြီကားမနေ့ဖြန်ဆိုရောက်မယ်ဆိုရင်မှပြည်သူတွေကစောင့်နေတရက်လဲမလားနှစ်ရက်လဲမလားပေါ့နော်အဲ့တော့ဘယ်ချိန်ထိပြက်မလဲဆိုတော့မသိဘူးပေါ့နော်အဲ့ကြောင့်ဘာကြောင့်ပြက်တာလဲဆိုတော့ကိုတစ်ဆက်ထားတဲ့ဗီဒီယိုဖိုင်လေးချက်ကြည့်ကြအောင်နော်တိုင်းရစီတိုင်းမှာဟိုတိုင်းမှာစီပင်းတို့ဒီတိုင်းမှာစီပင်းတို့လားတေးရတာလည်းတေးရောတေးရတာလည်းမသိဘူးရဲ့ကိုတေးနေတော့တေးနေတော့ဆာဘုံတော်မင်းသားကြီးဖြစ်နေတယ်နော်မင်းသားမရတာများတယ်တန်လဲဆိုင်လေးဆိုစီတိုင်းစီရဆိုင်လေးလည်းရောင်းလာတော့ဟောစီရလည်းနည်းနည်းပဲတေးကြတယ်မင်းသားကြီးမတေးတော့ရင်တော့တော့အားနောက်မှုတတိယမတေးတော့မြန်မာနိုင်ငံတွင်းကနိုင်ငံခြားငွေလဲလှယ်မှုတွေကိုဘဟုပံကချုပ်ကိုက်ထားပြီးသူတို့သတ်မှတ်ထားတဲ့ဈေးနှုန်းတွေနဲ့တောင်တရားဝင်ရောင်းဝယ်ခွင့်ပေးထားတာပါလက်ရှိမှာတော့ကြံ့ငွေတန်ဖိုးစက်တိုက်ကြဆင်းနေပြီးဘဟုပံကသတ်မှတ်ထားတဲ့ဈေးနှုန်းတွေရောပြပပေါက်ဈေးတွေနဲ့စာပေါင်းများစွာကွာခြားမှုတွေရှိနေပါတယ်။ဒါပေမဲ့လုပ်ငန်းရှင်တွေအနေနဲ့73စီဝယ်ယူရမယ့်နိုင်ငံခြားငွေဈေးဟာအဆမတန်မြင့်တက်နေပြီးပြန်လည်ရောင်းချရမယ့်စစ်ကောင်စီရဲ့သတ်မှတ်ဈေးဟာစာပေါင်းများစွာကွာခြားမှုတွေရှိနေတာကြောင့်ပြန်လည်ရောင်းချပေးဖို့အခက်အခဲတွေရှိနေတယ်လို့ဆိုကြပါတယ်။စီပြတဲ့ဈေးတန်းကိုတော့အဲ့လိုသွင်းတဲ့ port တွေပိုင်းတဲ့သူတွေတိုင်ဝါမှာတီလောပိုင်းတဲ့သူတွေကသူတို့မှာတော့ဒေါ်လာရှိတယ်။ဒါပေမဲ့သူတို့ကအဓိကသူတို့ရဲ့ငွေအထိမခံမှုပါပြောချင်တာကဲဒီလုပ်ငန်းဆက်လုပ်အောင်မယ်ဆိုရင်ဘန်ဘူဘန်နေဒေါ်လာရောင်းပေးဘူဘန်အတွက်ဈေးတန်းဒေါ်လာရောင်းပေးနိုင်တဲ့အတွက်ကြောင့်ဒေါ်လာတွေကိုဒေါ်လာရောင်းပေးနိုင်တဲ့အတွက်ကြောင့်ဟိုဟာပြောရရင်တော့စီမံငွေမချိန်တော့ဘူးဒေါ်လာမရှိဘူးဒေါ်လာဝယ်လို့မရတဲ့အတွက်ကြောင့်အပြင်မှာပေါင်းမယ်ဆိုရင်အပြင်ပေါက်စည်းတိုင်းဝယ်ရတော့မှာကွာအပြင်ပေါက်စည်းတိုင်းဝယ်စီစည်းကတက်မှတ်ရမှာဒါပေမဲ့စီစည်းတက်ဖို့ကြောင့်လည်းအဲ့ကောင်ကြီးကစီစည်းကတက်မှတ်ထားတယ်တတိတာကိုဘယ်လောက်ပဲရောင်းရမှာဆိုပြီးတက်မှတ်ထားတယ်ဝယ်စည်းကဒီတော့အဲ့လိုမျိုး TCA ပါတယ် Transportation Cost တွေပါတယ်ပေါင်းပြီးသွားရင်စီစည်းကဒီတော့ဥမာမကွေးတိုင်းမှာဆိုရင်ဒီစီစည်းကဒီတော့ရောင်းရမှာမန္တလေးတိုင်းမှာဆိုစီစည်းကဒီတော့ရောင်းရမှာဆိုတော့သူတို့ကတက်မှတ်ထားတာရှိတယ်ရောင်းရင်စိုက်ပိတ်ကံတယ်ကဲဒါကတော့စီစီဘာကြောက်တက်လဲဆိုရင်အနေထားလေးဖြစ်ပါရနော်အဲ့တော့အစိုးရကဒီအစိုးရဆိုတဲ့ဒီမအားလာရဲ့မတရားအစိုးရကောနော်တတ်မှတ်ထားတဲ့ဈေးနှုန်းကိုရောင်းခိုင်းတဲ့အခါမှာသူတို့ကလည်းရောင်းလို့မရဘူးနော်တဲတဲ့ဈေးအားလုံးစုစုပေါင်းဈေးတွေကအခုအစိုးရကဒီရောင်းခိုင်းတဲ့ဈေးထက်ပိုပြီးများနေတဲ့အခါမှာရောင်းရင်သူတို့ကတေချာပေါက်ရှုံးမှာပေါ့နော်အဲ့တော့ရှုံးတဲ့လို့ကတော့ဘယ်သူမှတော့လုံးမှာမဟုတ်ပါဘူးနော်အဲ့တော့သူတို့ဘဟုဘဏ်ကလည်းဒီဒေါ်လာတန်း100ထုတ်ပြီးတော့ရောင်းမယ်ဆိုပေမဲ့အခုချိန်ထိရောင်းတဲ့သတင်းလည်းမကြားသေးဘူးနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ထပ်ပြီးတော့ကြည့်ကြအောင်เนาะအဲ့ဒါဘာလဲဆိုတော့ UNG ဝင်ကြီးတွေဒီတော်လိုင်းကြီးခေါင်းဆောင်နေနေပေါ့เนาะအမေရိကန်ကအမေရိကန်နိုင်ငံကြီးဝင်ကြီးဌာနတို့တွေ့ဆုံကြရတယ်ဆိုတဲ့သတင်းလေးဖြစ်ပါတယ်เนาะ။ဒါညော်ရယ်ဆိုရာယာယီသမရအပါဝင်တော်လိုင်းကြီးအင်အားစုခေါင်းဆောင်တွေနဲ့အမေရိကန်နိုင်ငံသားကြီးဝင်ကြီးဌာနအကြံပေးပုဂ္ဂိုလ်တို့ဦးဆောင်တဲ့အဖွဲ့တွေမနေ့ကတွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။တွေ့ဆုံမှုမှာ UNG ယာယီသမရဂျူရယ်လည်းရှိလာအမျိုးသားညီညွတ်ရေးအတိုင်းအမေရိကန်ကောင်စီ NUCC ကော်မတီဝင်တွေအပြင်ကယင်အမျိုးသားအစည်းအရုံး KNU ကယင်နီအမျိုးသားအထွတ်အမြတ်ပါတီ KNPP နဲ့ချင်းအမျိုးသားတပ်ဝ CNF ခေါင်းဆောင်တွေပါဝင်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုကမြန်မာပြည်သူလူထုအထွတ်လူရက်နေနဲ့လူရက်ချက်တွေနဲ့ဒေါ်လာရင်းအင်အားစုတွေထိန်းချုပ်ထားတဲ့နေမျိုးတွေမှာပြည်သူဝန်ဆောင်မှုလုပ်ငန်းတွေစတင်နိုင်ဖို့အချက်တွေဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ရှင်။ကဲဒါတော့အားရစရာပါနော်။
တမျိုးတန်တမာကြီးရာတွေဒီအစိုးရနဲ့ပတ်သက်တဲ့ဟာလှုပ်ဆောင်နေတာတွေ့ရတော့တကယ်ပဲဝမ်းသာအားရဖြစ်ပါတယ်နော်ဟုတ်ကဲ့တာမန်တိုင်းမှာရှိတဲ့ဒီကျွန်တော်မတွေ့တာကြာဖြစ်တဲ့ကိုဇွဲတို့ပေါ့နော်သူတင်တန်းတစ်ခေါက်ပြန်ဆင်းပြီပေါ့နော်အဲ့တော့တာမန်တိုင်းမှာလည်းစကားဆောက်တော်လန်ဖို့အစ်စ်နေတာဖြစ်နေကြပါပြီနော်အင်အားလည်းပြည့်နေပြီဒါပြီးတော့ဒီမအောင်စီရစစ်ကြောင်းကပြန်ခောက်သွားပြီပေါ့နော်လုံးဝလာလို့မရအောင်ဒါကိုဇွဲတို့ရဲ့ဒီသူတို့ရဲ့အစွမ်းနေပေါ့နော်သူပါမိကုန်းထဲမှာပေါ့နော်ဒီတင်တန်းဆင်းပွဲမှာသူမိကုန်းပြောထားတာဘာတွေပြောလဲတစ်ချက်ကြည့်ကြအောင်နော်ဒီလိုပြည်သူ့ကာကွယ်ရေးတပ်မတော်သားလာလို့တာနော်ဆရာတစ်ဖက်လာရွေးချယ်တာမဟုတ်ဘူးသူဆွဲငါဆွဲဟိုဆွဲဒီဆွဲဟိုဆရာဒီဆရာလာမလို့တဲ့ကြားလားမနက်ကတော့ပြောပြကြတာကယူနစ်တစ်ခုရဲ့အောက်မှာစနစ်တကျရှင်သန်ပါရဲဘော်ဖြစ်ပြီးတော့မှငါတို့အထက်ကဘာခိုင်းခိုင်းလုပ်မယ်ဆိုတဲ့ဟာမဟုတ်ဘူးခုနပြောသလိုတစ္ဆာတရားနဲ့ဆက်ကျင်ပါလို့ရမယ်တော်လန်ရမယ်တစ္ဆာတရားနဲ့ဆက်ကျင်တော်လန်ရမယ်နော်အဲ့တော့ငါတို့တော်လန်ရေးရသူတနဲ့ကိုယ်တနဲ့ပြတာတစ်ခုတည်းမဟုတ်နိုင်ငံတော်မှာပျက်စီးရွေ့ရွေးနေတာလည်းအများကြီးပဲရှိချင်းဟုတ်တယ်ပညာရေးတော်လန်ရေးတော်လန်ရေးအသီးသီးအများကြီးလောက်ကောင်းအောင်အဲ့တော့အဲ့ဒီအသီးသီးတော့တော်လန်ရေးတွေလုပ်ဖို့အတွက်မင်းတို့ကိုယ်တိုင်နှလုံးရည်ကောင်းဖို့လိုတယ်လက်ရုံးရည်ကောင်းဖို့လိုတယ်ပြီးရင်ဥဆောင်နိုင်စွာရှိဖို့လိုတယ်အဲ့ဒီခါကြောင့်လို့ရှင်ငါတို့စစ်ဘက်တော်လန်ရေးပြီးတဲ့အခါရည်ကြီးမှုတော်လန်ရေးကိုငါတို့အများကြီးဆက်လုပ်အောင်နိုင်ငံတော်က190ပြည့်စုံနေတာအဲ့တော့မင်းတို့တော်ဝင်တွေကအရှိအရှိကြီးကြံသေးတယ်အဲ့တော့မင်းတို့ဝါရှိအောင်အရင်လုပ်ပါပြီးရင်ဝီးလုပ်ဟုတ်ပြီကျွန်တော်ဒီနောက်ထပ်ပေါ့နော်ဒီဆယ်လီမစ်ဂျွန်နဲ့ကိုထက်ပေါ့နော်သူတို့အင်တာဗျူးထဲမှာဖြေထားတဲ့အကြောင်းလေးသဘောကျလို့ပေါ့နော်ပြည်သူလူထုရဲ့အုံကြောင်းပေါ့နော်2027တုန်းကလို့တစ်ခေါက်ထပ်ပြီးတော့ဖြစ်လာမယ်ဆိုရင်တော့ပေါ့နော်ဒီတော်လိုင်းကအမြန်ဆုံးပြီးသွားမယ်လို့ပြောထားတုံ့တက်ထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်တစ်ချက်ကြည့်ကြည့်အောင်နော်စိတ်ကြိုက်အင်အားကိုတိုက်ခိုက်တာအနက်ကင်ကစိတ်သက်ရှိလို့စိတ်သက်မရှိဘူးဆိုရင်အနက်ကင်ကိုစင်မပြေပါဘူးပြောပြပါမယ်တော့2028ကာလမှာတော့လူတို့ဟာဒုံတက်တဲ့လူတွေရဲတွေစစ်သားတွေတွေ့စိတ်မာရင်တည်းတွေ့ကြတယ်အဲ့ဒါကြောင့် CDN လှုပ်ရှားမှုကြီးအောင်မြင်လာခဲ့တယ်လူတို့ကြောင့်နော်ဒါဟာတမိုင်းမှာပြင်ကျင်ခဲ့တဲ့အရာတစ်ခုဖြစ်ပါတယ်မလိုလားအပ်တဲ့လူတွေရိုးရိုးစစ်သားပြတ်ကအိမ်မှာနေပြီး Facebook comment ဖွဲ့ငွေချင်းတွေ message ပို့တာဖတ်ပြီးစိတ်သက်ကြပြီး CDN ဝင်သွားခဲ့ပါကျွန်တော်လက်နက်ကင်တော်လိုင်းလှုပ်လာနှစ်ပေါင်း80ပြည့်တော့မှာနှစ်ပေါင်း80ကြော်ကောင်းကြော်တော့မှာညာသူရာလူကိုစိတ်သက်ကြအောင်မလုပ်တာလူထုတိုက်ပွဲရတာဖြင့်အခုလက်ရှိတနက်ကင်တွေတဲ့ကောင်တွေကိုစိတ်ထက်ကြအောင်သူတို့တွေကိုမချွေမငန်ဆက်ဆံလာတာတော်လိုင်းရေးပါလေသူတို့တွေကိုမျက်မြင်မမြင်စရာအောင်စောင့်နေပြီးတော့သူတို့တွေကိုမလိုကြောင်းထုတ်ပြနေတော့ဒါဟာတော်လိုင်းရေးပါလေအဲ့ဒီကသူတို့စိတ်သက်ကြအောင်လူတွေကလှုပ်ရပါလေအဲ့ဒီစိတ်သက်ကြမှာဒါကိုကျွန်တော်တို့ရှိနေတဲ့ကျွန်တော်တို့ထိုက်တိုက်ပြည့်တဲ့ခါကျသူတို့တက်လက်ပြီးအကုန်လုံးအပြောင်းနေရအဲ့ဒါပါလဲကြလူခုပြစ်လိုက်တဲ့အနက်နဲ့ပြေသွားတဲ့တောင်တွေဟာတိုက်ပွဲတော့မလာရတော့ပါမှန်တယ်နော်ဟုတ်ပြောရှင်ဘမူးရှိတော့အစ်ညာမဲပါတဲ့တောင်တွေကတော့တိုက်ပွဲတော့လာပါလေဆက်စီဒီနေ့ဒီပြပါလေစိတ်သာတဲ့တောင်တွေရဲ့စိတ်သက်ကိုဒီလိုအပဲပြင်နာရပါလေဒါကြောင့်လဲဆိုတော့အစိုးရဆိုတာပြည်သူဝန်ထမ်းဖြစ်ပါတယ်ဟုတ်တယ်ကျွန်တော်တို့ဒီအနောက်တော်လေးတွေပေါ့လက်နက်ကင်ထားတဲ့ကောင်တွေတော့ဒီကူကပဲမူမပေးလိုက်တာဖြစ်တယ်ဆိုတော့ဒီကူကဆုံးမဖို့ပဲလူမှုတိုက်ပွဲကိုဆင်နွှဲဖို့လိုတာအဲ့ဒါဆုံးမပထမတော့ဆုံးမတဲ့အခါမှာဒီဒီအလှူရှားမှုကြီးဟာတော်တော်များများအောင်မြင်ခဲ့ပြီးတော့အခုချိန်ကြီးတော်လိုက်တဲ့ဘက်တွေအားပေးနေတဲ့စီဒီအန်ရဲဘော်တွေရဲတွေစစ်သားတွေဟုတ်တယ်စီဒီအန်အများကြီးပဲအပေါင်းတွေပေါ့ဆက်လက်သွားနေတာဒါကြောင့်မို့နောက်တစ်ခေါက်ပြိုင်းဟာဘာဖြစ်မလဲဆိုတာဒီကူကပဲထွက်လိုက်တော်လိုက်ရေးကစင်းပြေဖို့လက်နက်ကင်တော်လိုင်းတွေကတော့တစ်တုံရနှစ်ဖော်လို့ဒါဖြစ်စေရင်ဒါဖြစ်တဲ့တလိုင်းတော့နှိမ့်နေဒီလိုကတော့ကျွန်တော်2028မှာရန်သူပြုတ်ခိုးပြီးတဲ့ခါမှာရက်ပြန်သွားတာအခုချိန်ကြီးတာဒီလိုကြားချက်မတက်လာသေးတော့တော်လိုင်းကြီးနဲ့လက်နက်ကင်ထားတဲ့လူနဲ့နေထိုင်တဲ့လူတို့နဲ့အဆဟဲ့ညီမလာလို့အောင်ပွဲကိုဆက်လက်သွားမှာပါ။ဒါကြောင့်မို့ဒီကျွန်တော်တို့လက်နက်ကင်တော်လိုင်းကြီးမှာလူနေတဲ့ကျွန်တော်တို့ရှင်းနေမှာလူနေတာဘာလဲဆိုတော့စားပါပဲသူတို့ပြေးတယ်စားပါလေအိန္ဒိယမှာခံနေစားပါလို့ချက်တာလဲဆိုတာစားရည်သေးကြီးလို့ချက်တာအဲ့ဒီကအိန္ဒိယတနိုင်ငံလုံးစားချက်တယ်လို့လို့ပြောမိလို့ကျွန်တော်တို့တောင်းဆိုင်ခဲ့ပါတယ်အဲ့ဒီ line တစ်ခုကအောင်မြင်ခဲ့ပါဒါကြောင့်မို့ကျွန်တော်တို့ကသူတို့ပြေးတယ်စားကျွန်တော်တို့စားမဲ့ခင်းထဲမှာခင်းမဲ့ပါရင်ကျွန်တော်စားမဲ့ခင်းထဲမှာခင်းမဲ့ပါရင်တော့အဲ့စားနေပါဒါကြောင့်မို့သူတို့ပြေးတယ်စားရမယ်ဆိုရင်သူတို့ကစားသေးတဲ့အချိန်မှာကိုယ့်ဘာကိုချက်ပြင်ချက်တာတော့ဝယ်တုံးလို့မရရင်ဝယ်မတုံးရတော့ခုမှကိုချက်ပြီးတော့အာထန်ပြီးတော့ငါတို့နေငါတို့ရေငါတို့ရဲ့နေဟာငါတို့ပိုင်တယ်ဆိုတော့ဆက်ပြီးကြားဖို့တော့ဘုရားမတော်တက်ပါ2028မှာပဲရက်တန်းလိုက်ပါတယ်2024မှာ
နောက်ထပ်လောင်းတစ်ခုနဲ့လူတို့ဟာရန်သူရဲ့တကားဟုတ်ပောက်ပါဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီဘောမပူတူကမဘာတွေဘောเนาะပညာရှင်လိုလိုဘာလို့ねတုံးတက်ထားတစ်ချက်ကြည့်ကြအောင်เนาะတင်းတထောင်ရှိစဘာစိုက်တဲ့လူကအနည်းဆုံး3000ဆိုက်ရမယ်ကြက်ကြေးကြည့်အောင်နော်3000ဆိုရလက်စွပ်တွေကြွားသွားကြည့်အောင်ဒါကဇွန်မေးလုံးပေးတယ်ဖြစ်မယ်ဒါကတော့ပောက်ကူတော့ပေးတယ်ဖြစ်မယ်နော်တောင်ဆိုက်ရမယ်ကုန်ထိုးလုံးမှုပမာဏမှာပြည်တွင်းစားသုံးမှုပမာဏမှာဘိုးတိုင်းအတွင်းစားသုံးမှုပမာဏတစ်နေ့တာအတွင်းမှာဆန်စားသုံးမှု3000ထောင်ရှိရင်ဘိုးတိုင်းရဲ့စိုက်ပျိုးရေးပမာဏကအနည်းဆုံးစဘာ3000ဆိုက်ရမယ်ဘာလဲထင်လဲသာတော်မှအေးရောင်ဒီတိုင်းမှာအေးချမ်းနေတယ်။အေးရောင်ဒီတိုင်းမှာစစ်ဖြစ်ကြည့်။ကျမတို့ဟောဒီတရားကတော့ကြောင်မင်းနဲ့ပေးစားမှာနော်။တို့စားတပီကို2000 3000ဝယ်စားရလိမ့်မယ်။ Okay ။ကုန်ထုံးစားတပီကို2000 3000ဝယ်စားလိမ့်မယ်တဲ့။ကုန်ထုံးလုံးမှုပမာဏနဲ့စိုက်ပျိုးရေးပမာဏကဖြည့်တွင်းနိုင်သလားမဖြည့်တွင်းနိုင်ဘူး။ဒါအကြောင်းကိုပြောလုံးကြည့်တယ်။ Okay နော်အဲ့ဒါဘသူကြောင့်လဲ။ဘသူကြောင့်လဲ။နော်အဲ့ဒါပဲဖြည့်ထုတ်လို့မရဘသူကြောင့်လဲ။အဲ့ဒီလူကိုဖြည့်ရမှာရင်းစောဒါကြောင့်ကုန်ပြင်းလုံးက3000ကြီးမဲ့4000ကြီးမဲ့5000ကြီးမဲ့ထပ်ပြီးတော့စစ်ဖြစ်လို့ထပ်ပြီးတော့ပြေးရမယ်ထပ်ပြီးတော့ပြည်တွင်းမှာလိုအောက်တဲ့စားသုံးမှုပမာဏကိုပြည်တွင်းကစိုက်ပျိုးရေးကဏ္ဍကမထုတ်မဖြည့်ဆည်းနိုင်ဘူးပြည်တွင်းမှာ1000လိုရင်စိုက်တာ3000စိုက်ရမယ်1000လိုတော့900ပဲစိုက်နိုင်လဲဆိုကုန်ပြင်းလုံးကကြီးမယ်ဒါကြောင့်မို့လို့စစ်ပွဲတွေကိုရက်ရမယ်စစ်ပွဲတွေမရက်ဖက်နဲ့ထပ်ပြီးတော့စုပ်ပူးမှုတွေထပ်လုံးမှာစစ်တွေထပ်ပြင်းနေပြေးရမယ်လွှားရမယ်စပားလည်းမစိုက်နိုင်ပဲလည်းမစိုက်နိုင်နှဲလည်းမစိုက်နိုင်ပို့ပြီးတော့ငတ်မယ်ပို့ပြီးတော့ကုန်သေးလုံးကြည့်ကဲအဲ့ဒါတော့နင်းပေါ့တော့ပြောမှာနော်နင်းပေါ့ကိုလက်နဲ့ချပြီးမှပြီးသူအနာပြီးသူပြန်ပြလိုက်ပါဆိုရင်ပွဲရက်သွားလိမ့်မယ်ပေါ့နော်ဒါပေမဲ့ပြစ်မှုကျွလွန်တဲ့လူတွေလွတ်မှာမဟုတ်ဘူးနော်အဲ့တော့ဘာပဲပါဒီလိုမျိုးဖြစ်နေတာဘယ်သူမှမကြိုက်ဘူးနော်ဒါပေမဲ့လေဒီလိုမျိုးဖြစ်တဲ့လူဖြစ်စီတဲ့လူဘာဖြစ်လို့မပြောဘဲနဲ့ပြီးသူလူတို့ပဲပြစ်တင်နေတယ်လေနော်အဲ့တော့ဘောမဘူတူဖြစ်နိုင်တယ်ဆိုရင်နင်းဘာမင်းအောင်လိုက်သွားပြောမှာဒါဒီကိစ္စတွေကဒါသူအနာသိမ့်လို့ဖြစ်လာတဲ့ပြဿနာတွေပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ဒီအပြစ်မှုတွေကနေလွတ်ချင်လို့လာတော့မသိဘူးเนาะလိတ်လွတ်ရင်လွတ်လိမ့်ပြီဆိုရင်မှာလိတ်လွတ်နေတဲ့ဒီဝီရသူရဲ့ဘီလိုချက်ကြည့်ကြည့်ရအောင်เนาะကဲဘောင်မင်းကြီးသားဒီထဲမှာလွတ်လက်စွာချက်စားနိုင်ပါလိမ့်ကာလွတ်မနော်အသားကြီးဘိုးတော့ဟိုးကဲဘောင်မင်းကြီးသားလွတ်လက်စွာဒီထဲမှာချက်စားနိုင်ပါလိမ့်ကာဒီလွတ်အောင်ဟေးကဲကလကလလေလွတ်ရင်လွတ်လိုက်ပဲဆိုတော့အဲ့လိုမျိုးထင်နေသားတာမသိဘူးเนาะအဲ့တော့ဘာပြောလွတ်မှာတော့မဟုတ်ပါဘူးเนาะကိုလွတ်ခဲ့တဲ့ပြစ်မှုအတိုင်းတော့ပြန်ပြီးတော့ခံရပါတော့တေးချပါပဲเนาะခုလွတ်စေတော့မစိုးပါဘူးเนาะဟိုနေ့ကတော့မင်းအောင်လိုင်းကိုတော်တော်လေးကိုပြောလိုက်တဲ့ကိစ္စကတော်တော်လေးကိုဟော့တော်တယ်ပေါ့เนาะပြောတဲ့ကိစ္စနဲ့ပတ်သက်ပြီးအဖမ်းခံရပြီတော့ထင်တာပေါ့เนาะလွတ်စေတော့ဘယ်ရောက်နေလဲမသိဘူးဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ပေါ့เนาะဒီတတွဲမှာပုံကံမှုတွေဖြစ်လာနိုင်သလားဆိုပြီးတော့ဆွေးနွေးထားတဲ့ကိုဘဘိုကျော်ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့တွားကြည့်လာနော်ဒီမှာချက်နေနဲ့ကျွန်တော်တို့အနီးကပ်ဆုံးပြောမယ်ဆိုရင်တော့ဒါလေးကတော့ကျွန်တော်ထည့်ပြောမှာဖြစ်မှာမဟုတ်လို့ပါဒါတရုတ်နိုင်ငံသားရေးဝန်ကြီးဝန်ကြီးပေါ့နော်မင်းအောင်လိုင်းနဲ့လက်တွေ့တယ်အဲ့ဒီအချိန်မှာအမျိုးမျိုးစကားပြောတယ်ဒီဘက်ကကျွန်တော်တို့ဘက်ကမီဒီယာတွေဘက်ကလည်းကျွန်တော်တို့တခုပြောတယ်ဟိုဘက်ကဘောမားတယ်တုံးစားလို့မရတဲ့ကောင်တွေကတမျိုးပြောတယ်အဲ့ဒီသူတို့ပြောတဲ့အနေအထားမှာကျွန်တော်ကသွားပြီးတော့သူတို့ဟာတွေကိုနားထောင်လို့မရဘူးကျွန်တော်စင်ဝါသတင်းဌာနကကြေညာချက်ကိုကျွန်တော်တို့ Google နဲ့ search လုပ်ပြီးကျွန်တော်နားထောင်ကြည့်တယ်အဲ့မှာကျွန်တော်တိတဲ့အသည့်တခုကျွန်တော်အမြင်ပါနော်ကျွန်တော်ရဲ့တပည့်အမြင်ရဆိုရင်တိောက်ကပြောတာရှင်းပါတယ်ဒီကောင်ကိုကြောလက်ဆက်တယ်သူရဲ့အထီးကပြောခြင်းနဲ့ဇကားကတော့မင်းတို့စီမှာငါတို့ကိုတရုတ်ဆက်ညင်းဆိုပြီးပြောနေတဲ့ဟာတွေကိုရက်ပြီးပါဒီလိုပုံစံမျိုးပြောတာပေါ့နော်အဲ့ဒါတွေတို့သဘောမချဘူးဆိုတဲ့အကြောင်းပြောတယ်ကျွန်တော်နောက်တစ်ခုပြောပါမယ်နိုင်ငံရေးမှာနိုင်ငံကြီးဝန်ကြီးဌာနရဲ့ policy တွေရှိတယ်ဒီ foreign policy တွေ foreign strategy တွေကတနိုင်ငံနဲ့တနိုင်ငံနဲ့စကားပြောရင်အကောင်းဆုံးဆိုတဲ့စကားတွေပြောကြပါတယ်အဲ့တော့အဲ့ဒီဟာတွေကိုထည့်သွင်းပြီးတော့ကြားယုံကြားယုံထိုင်ဖြစ်နေတဲ့ဟိုမလောက်နေမလောက်စားကောင်တွေရဲ့အုံနောက်ကတော့ထားလိုက်ပါတော့သူက politics ဆိုတော့ပေါင်းတော့ပေါက်တတ်တဲ့လူတွေကဟုတ်တာတကယ်တကယ်တရုတ်ပြောချင်တာကတော့ရှင်းပါတယ်တရုတ်ရဲ့စီးပွားရေးကစင်ကာပူနဲ့လောက်ထားတာအပါဝင်ဆိုကျွန်တော်နိုင်ငံမှာ1300ကျော်ရှိတယ်စီးပွားရေးလုပ်ငန်းမှာ
ไอ้ท่อตรงนั้นจะตัวมันเปียกสิจิเตี้ยกว่าซีบอยเป็นลมเลยซีมาไตบุเตี้ยกว่าซีบอยเนี่ยสไตบุซีบอยเนี่ยไอ้นี่น่าจะนายงานนี่กูต้องขับไปละแต่ยังเนี่ยปองลูกชั้นอาวาระนายงานแต่นายงานมันไม่ใช่ช้าเลยเนาะไอ้เรากูจะเอาแต่ท่อนั้นเนี่ยสักคนพัฒนาไปสิสิเนี่ยเราแก่เอพีมาจะเอาต้องทำบิดเราส่วนใหญ่ဒီမီဒီယာတွေဒီကောင်းနေဘက်ကမီဒီယာချန်နယ်တရုတ်ဆက်ညီတွေတွင်တွင်ပြောတာဟာတရုတ်ကမကောင်းဘူးတရုတ်ကဒီအဲအဲ့အရာတွေကိုတော်တော်လေးပြောတယ်။ဒီ2029ဒုတိယပိုင်းမှာဆိုရမခတိုင်းကြဆုံးသွားတဲ့အချိန်မှာအာတရုတ်ကြောက်ကြရပါလား။ဒါတွေကိုတွင်တွင်ပြောတာဒါအားလုံးနဲ့တည်တဲ့ကိစ္စပါပဲ။ဒါကိုတရုတ်ကတည်တယ်။တည်တော့ဒီစကားကိုအဓိကထားပြီးလက်ပြောတာ။ဘသူမဆိုတော့ဗျာတနိုင်ငံနဲ့တနိုင်ငံလာတယ်ခမည်းအင်ကိုကျွန်တော်လာပြီးလက်တွေ့တာ။อ่าดีไตปวยนี่ไตနေတာကိုကောင်းပါတယ်လို့တော့ဘာသူပြောမလဲဗျဒါကိုကျွန်တော်တို့လက်မခံဘူးဆိုတဲ့အကြောင်းတော့ကျွန်တော်ဆိုလဲကျွန်တော်ဒီလိုပဲပြောပါမယ် because foreign strategy တွေ foreign policy တွေကကျွန်တော်ဒီတိုင်းပဲပြောပါမယ်အဲ့ဒါကိုဒီကောင်တွေကမသိသူတို့အဖေနဲ့တရုတ်နဲ့အစီပြေပါစကားလေးတောင်ပြောင်းပြောနေလူဆိုတာယက်တိချက်ခိုင်မှန်ရတယ်အဲ့ဒီကဘောမတွေကိုပြောမယ်မင်းတို့ညင်တဲ့ဟာကိုမင်းတို့ပြောရတဲ့ဒီမိုကရေစီမင်းတို့မှာအခုထိမရသေးဘူးတိတ်အောက်တန်းချတယ်ထားလိုက်တော့အဲ့ဒီအနေထားမှာစစ်တပ်ကတကယ်တိုက်နေတဲ့လူတွေကိုယ်တိုင်ကယုံကြည်မှုလျော့လာတယ်။အခုတရုတ်နဲ့တွေ့တယ်မင်းအောင်နိုင်ကမသိရင်အာအဆင်ပြေသွားတဲ့ပုံစံဒါပဲတကယ်တကယ်ကတိုက်နေတဲ့ဒီစစ်တပ်တွေဒီစစ်ပိုလ်ချုပ်တွေကသူတို့တွေကြဆုံးနေကြတယ်ဒီတရုတ်ပါဝင်မှုမရှိဘူးတဲ့ပုံစံမျိုးနဲ့အပေါ်ကတော့လုံနေကြတယ်ဒီလိုမျိုးတွေတွေ့ဆုံပွဲစကားပြောလိုက်တဲ့အချိန်မှာအဆင်ပြေသွားပြီမဲ့သူတို့မှာအဆင်မပြေတာပြန်မရတော့တဲ့အဆက်တွေတော်ကူတက်ပြောင်းမယ်မင်းတို့တခုဘာနဲ့ရှိတယ်ဘာဖြစ်လဲမင်းတို့ဂျင်းထဲနေတယ်ဟိုဘက်တည်င်းဌာနတွေအာဘာဖြစ်လဲသူတို့ရဲ့ဟိုအကြဆုံးမှုတွေကတအားများပါတယ်အာ MD ကအရင်ကြဆုံးတော့ရွာနေမှာအတုပတ်ကိုမီးသဂျုံနေရတာမင်းတို့ပြောတာလေဘာဖြစ်လဲအများကြီးဆိုတာမင်းတို့အလောင်းနေကွာမင်းတို့အလောင်းနေကိုမင်းတို့လက်မကောက်လို့အဲ့ဒီကောင်တွေကမီးသဂျုံပေးနေတာအဲ့တော့ကြာတော့မင်းတို့မပြောဘူးမင်းတို့ဗျောင်ရင်းညင်းနေကြလို့လေဒါတက်တက်ပြောပြတာโอเคထားပါတော့အဲ့ခါကျတော့တကယ်တိုက်နေရတဲ့လူတွေကမယုံကြည်တော့ငါတို့ကတော့ဘလောက်တက်တိုက်အပေါ်ကလူတွေကဟုတ်နေပြီတော့ဆိုတဲ့နေရာမျိုးမှာတွေ့ပြီးရင်တို့ကချစ်ပြည်လေပါအောင်ငါတို့ကျတော့အသက်တွေပေးနေရတယ်ဒီအောင်ကတပ်မတော်သားတွေကမယုံကြည်တော့အဲ့လိုပဲတပ်မတော်သားတွေကမဟုတ်တော့ဘူးအခုတပ်မတော်သားတွေကိုဟောအခုလက်ရှိမှာအဲ့ဒီစစ်ပွဲတွေဥဆောင်နေရတဲ့အရာရှိစစ်တီတွေအခုတိုင်မှုတွေထိပေါ့နော်ဘာတို့မမယုံကြတော့မယုံလဲအခုနောက်ပိုင်းဆိုတော့တွေ့ပါပါကြည်ကြဲလောင်လောင်မြင်ရမှာပါမယုံလာရောမယုံကြည်တော့လာတယ်အဓိကယမခကြတဲ့အချိန်ဒီမှာပို့ပြီးဆိုရတယ်ယမခလိုနာမည်ရာဇဝင်ရှိတဲ့မြမတမိုင်းမှာရာဇဝင်ရှိတဲ့ဒီလိုမျိုးတိုင်းမျိုးကြာပါလေအဲ့ကကြတော့ကျွန်တော်တို့ဘက်က EO တွေ PDF တွေကယုံကြည်မှုမြင့်မားလာတယ်တိုက်ပွဲဘယ်တိုက်ပွဲတိုက်နိုင်မယ်ဆိုတဲ့စိတ်ဓာတ်မြင့်တယ်မှုရှိသွားတယ်လို့သူတို့ဘက်ကလည်းဖျက်ပါတယ်အခုရှိနေတဲ့စစ်သားတွေအာယုံပြေသွားပြီငါတို့ဘလောက်တော့တိုက်ဒီလိုတိုက်မျိုးတော့ကြာတာဘာသူမဆိုပဲငါတို့တိုက်လည်းနိုင်မှာမဟုတ်ဆိုတော့အခုလက်ရှိရှိနေကြပြီလက်ရှိအတွေ့တွေတွေ့နေကြပြီနောက်တစ်ခုတိုက်မှုပူချုပ်ဆိုတဲ့မင်းအောင်နိုင်ရဲ့ဟာရီအရာအလုံးကာကွယ်ပြီးနေတဲ့ဟိုလက်ထဆော်မဲလုံးရွရွချွချုံနဲ့တိုက်ခိုင်းနေတဲ့ဖမ်းကထီပါတယ်မဟုတ်ပါဘူးတိုင်မူဒီရမကတိုင်မူဘိုးချုပ်စိုးတင်ကအင်းကြီးဖြူဝတ်ပြီးတော့ကိုသူကိုယ်တိုင်ကချင်းချင်းနဲ့နဲ့အဖမ်းခတ်လိုက်တာပါသူတို့တွေအဲ့ဒီဆေးရုံမှာထားခဲ့တယ်သူတို့အဲ့ဒီမှာဆေးရုံမှာထားပြီး PDF တွေဝင်သတ်လိုက်တယ်ဆိုတော့ရုပ်ရှင်ကိုပြချင်လို့အဲ့တိုင်ထားခဲ့တယ်အဲ့ဒီမှာတိုင်မူဘိုးချုပ်စိုးတင်ကဘလုံးပပဲဖြစ်ဖြစ်လေသူအနောက်ကိုလှည့်ကြည့်လိုက်ဒီတက်ရဲ့မိသားစုတွေကိုသူကြည့်တော့အဖြစ်သူအဖမ်းခံခဲ့တယ်အလံဖြူပြခဲ့တယ်အဲ့ဒီမှာတစ်ချက်ဆိုတာကျွန်တော်တခုပြောပြမယ်ကျွန်တော်တို့ဘယ်နိုင်ငံမဆိုအမေရိကန်လိုနိုင်ငံမျိုးရောကျွန်တော်တို့ရဲ့လက်ရှိအိမ်ဒီနာချင်းမှာစစ်မျက်နှာဖြစ်ပွားနေတဲ့နေရာမှာဘယ်တော့မှသူတို့မိသားစုကိုမထောက်ဘူးဗျကျွန်တော်တို့အိမ်ဒီနာချင်းနိုင်ငံတွေရောဒီနေရာမှာစစ်ဖြစ်လာပြီလားပထမဦးဆုံးစဉ်းစားတာအဲ့ဒီတပ်မိသားစုတွေပဲသူတို့ကိုဘေးလွတ်ရအရင်ပို့တယ်အဲ့ဒီ planning ကိုတမင်တတ်ကိုဆွဲရတယ်အမေရိကန်နိုင်ငံမျိုးမှာဆိုရင်အဲ့ဒီမိသားစုကမွေးရတဲ့ခွေးတွေကြောင့်လေဒီအနေရခင်မို့တော့ planning ဆွဲရတယ်။ဆီယမကြီးဒေါက်တာဒေါ်မီမီဝင်းဘတ်ရဲ့ inspiration ကိုယူပြီးပြောတာနော်။ခမရတို့တနတ်ထောင်ကြည့်လို့ရ။ခွေးတွေကြောင့်လေဒီသူတို့မွေးရတဲ့ခွေးတွေကြောင့်ဒီအနေရမရှိဘဲနဲ့ဒီဇုံတွေကထုတ်သွားရမယ်။အခုမြန်မာစစ်တပ်ဘယ်နေအောင်စစ်တပ်တိုက်
မိသားစုနဲ့တူထားတာလေဘသူမဆိုဘဲကျွန်တော်ဘလောက်ပဲတိုက်ပြီးတော့ကျွန်တော်ဘလောက်ပဲအာတတ်မတော်တွေ့တာအသက်ပဲပြေကျွန်တော်မိသားစုတွေ့တော့ကျွန်တော်မလုံနိုင်ဘူးကျွန်တော်မိသားစုထိခိုက်အောင်ကျွန်တော်သားသမီးထိခိုက်အလုံးမျိုးမလုပ်ဘူးအလင်းဝင်ပါပဲအဖန့်ခံပါပဲအညံ့ခံပါပဲမိသားစုလေမိသားစုတော့ဘသူအထိခိုက်ခံမှာလဲဘလောက်ကြီးညက်ပါလဲជីជីလေးလားသူတို့ရဲ့တွေးခေါ်မှုမှာအဲ့ဒီမိသားစုရှိနေသူတွေဒီကောင်းနေရဒီတရားနေမထွက်ပြေဘူးလေဘလောက်ညံ့ဖြစ်နေတွေးခေါ်တကယ်တကယ်ကြတော့ဗျကျွံဝဲရအစ်စ်ပါကြတာအဲ့စစ်သားမိသားစုတွေကပတ်စံလေရတာမဟုတ်ဘာဖြစ်လဲစကားပြောလိုက်တာအဲ့ဒီစစ်သားမိမတွေကစတနက်ကြိုင်ပြီးတိုက်ရမယ်ကျွံဝဲရအစ်စ်ပါကြတာဘာတိုက်စရာလိုလို့လဲဗျအဲ့ဒါကိုဘူးမတိဘာမတိဟိုကောင်တွေကမြှောက်ပေးတယ်အဲ့ဒါကိုအဟုတ်ကြီးထင်ကြတယ်တကယ်တကယ်အဖြစ်မှာဘယ်သူမှမလုပ်ဘူးဗျအားလုံးကအညံ့ခံကြတယ်အခုဆိုရင်ဘလောက်တိတမျောဖို့ကောင်းလဲဆိုရင်ကျွန်တော်တို့ဒီဤလာရှိဝတ်ဒီရမခအခုပြန်သွားတယ်9000ပေးပြီးတော့မင်းတို့နဲ့မဆိုင်မင်းတို့အိမ်ပြန်မှာသူကစစ်တပ်တဲ့ပြန်မရေကြောင်သူတို့ပစ္စည်းတော်သူတို့မသိသူတို့နီးဆက်ရသူတို့ရဲ့ဆွေမျိုးသားချင်းတွေမှာအခုတောင်းနေတင်နေကြတယ်ဘလောက်ဆိုးတယ်ဒီလိုမျိုးကို့ကိုမကြည့်တဲ့စစ်တပ်တွေကို့မိသားစုကို့အသက်ပေးနေတာကွာအဲ့လိုအသက်ပေးနေတာတော့ကို့မိသားစုကိုမကြည့်နိုင်တဲ့စစ်တပ်တွေမင်းတို့ကဘာကြောင့်အသက်ပေးနေငါစဉ်းစားလို့မတတ်ဘူးအဲ့တော့အဲ့စစ်သားတွေကထမင်းစားပဲကြည့်တာပါသူတို့အခုတွေးခေါ်လာပြီအဲ့တော့ကျွန်တော်မြင်ပါတယ်မင်းအောင်လာရခုဘသူမှမယုံတော့ဘူးသူနီးစားပေါင်ကုန်ချင်းဒီဘူချုပ်ဘုံမှုတွေအစားဘသူမှမယုံတော့ဘူးစဉ်းစားကြည့်တယ်ဗျာစိတ်ဝဆုံကုန်ပြီးတော့မင်းတို့ကွာစစ်သားဆိုထားလိုက်ပါတော့မင်းတို့စစ်သားတွက်လို့ဟာစစ်သားစိတ်ဝဆုံဒီအရာရှိမဟုတ်တဲ့ကောင်ကသွားရင်တော့ထားလိုက်တော့မင်းတို့အရာရှိတောင်မှစစ်ဝဆုံကုန်ပြီးတော့မင်းတို့မြို့တွေကိုသွားရင်လာတယောက်တည်းအေးအဲ့လားပဲအဲ့တော့ကျွန်တော်အမြင်ပြောရရင်နော်နောက်ထပ်တက်တွင်းပုံကမှုဖြစ်နိုင်လားလုံးဝဖြစ်နိုင်ပါတယ်လို့ကျွန်တော်ပြောခြင်းတယ်အဲ့ဒါလို့ပဲလက်ရှိရှိနေတဲ့စစ်တပ်ကအရာရှိတွေခမားတို့တွေလည်းနားလည်သိပြီခမားတို့မိသားစုတွေကသာစတိခံပြီးကျုံဝဲရအစ်စ်ပါနေကြတဲ့ချိန်မှာခမားတို့ဘာကြောင့်အလင်းဝင်နေလဲဘာကြောင့်ဒီကောင်ကိုတက်တွေပုံကမှုလုပ်ပြီးဒီကောင်ကိုဖမ်းပြီးပြည်သူလူထုစီမပေးသင့်နိုင်သေးတာလေဒီကောင်ကိုဖမ်းမှာပြည်သူလူထုစီအပ်ပါတက်တွေပုံကမှုမှန်ကန်တဲ့တက်တွေပုံကမှုလုံးကြပါလို့ပြောရင်းနဲ့ပဲဟုတ်ကဲ့ကျွန်တော်ကတော့တက်တွေပုံကမှုတော့ထပ်ဖြစ်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ဒါကတော့ကိုဘိုကျော်ရဲ့ဗီဒီယိုရှိပါတယ်နော်တုံးတက်ချက်တွေရန်ကောင်းပါတယ်နော်ဟုတ်ကဲ့မနက်ခင်းဗီဒီယိုလေးကဒီလောက်ပါပြီနော်အစားဆုံးကြည့်ပေးသူရက်စတိုင်ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လည်ကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်လာခဲ့ပါမယ်နော်